အားလုံးမင်္ဂလာပါနော်ဒီသင်္ကန်းစာမှာကျွန်တော်တို့အမြင့်တန်စာလုံးအုပ်စုနဲ့ဒီဝဏ္ဏယုတ်နဲ့စာလုံးပေါင်းတဲ့ခါမှာဘလို့အတန်နေထွက်လဲဆိုတာအသင်ပေးမယ်နော်ခေါ်ခိုင်ခေါ်ခိုင်ဆိုတာသူကအမြင့်တန်စာလုံးအုပ်စုမှာရှိတယ်နော်အမြင့်တန်ကိုထိုင်းလို့အက္ခရာစုဒီကျွန်တော်အရင်ကသင်္ကန်းစာတွေတင်ထားပေးတယ်နော်အမြင့်တန်အလယ်တန်အနိမ့်တန်အဲ့ဒါတွေကိုခွဲခြားတတ်ရမယ်နော်အခုဒီပထမအတန်းအောင်ကြည့်မယ်။ဒါကိုခေါ်ခိုင်လို့ခေါ်တယ်เนาะ။သူရဲ့အတန်းကခေါ်ဒါဆလအာစာလုံးပေါင်းတဲ့ခါမှာခေါ်အာခာဒါဖယံချနာလို့ခေါ်တယ်เนาะ။ဖယံချနာဆိုတာ B44 လုံးပြောတာเนาะ။ဆလအာဒီဆလဆိုတာမြန်မာလိုတရလို့ခေါ်တယ်เนาะ။ရေးချလို့ပါလို့ပေါ့။ပေါင်းတဲ့ခါမှာခေါ်အာခာเนาะအလိုအတန်ရတယ်เนาะခေါ်အာခာကဲဒီအောက်မှာကြည့်မယ်တကယ်မို့ဒါဖယံချနာနဲ့ဆလာနဲ့ပေါင်းတာเนาะတကယ်မို့အောက်မှာဝဏ္ဏယုနဲ့ပေါင်းလို့ရှိရင်ဘလိုအတန်ထွက်လာမလဲခာမိတ်အိတ်မိတ်အိမ်နဲ့ပေါင်းမှာပေါ့เนาะခာအိတ်ခာအလိုအတန်ထွက်တာเนาะခာအိတ်ခာအတန်တိတ်မกว่าအပေါ်မှာခာအောက်မှာခာเนาะခာအိတ်ขาโลตันถอดเนาะขออาขาขาเอกขาเนาะโอเคอมิ้นตันสาลงเนี่ยวรรณยูเนี่ยปองได้ขามา3ลงเว้ยปองรู้ยาเลยเนาะนโกอตันရှိมั้ยไม่เอกอตันရှိมั้ยไม่โทอตันရှိมั้ยเนาะไอ้นี่อตัน3คู่เว้ยปองรู้ยาเลยแล้วจะปองป่ะมั้ยขออาขาเนาะตัวอ่ะไม่เอกมาป่ะดิไม่โทแล้วมาป่าเลยตัวเนี่ยนโกตันเนาะขออาขาขาเนี่ยอดิเภกอ่ะฉีดาหม่นฉีดาโอ๋ပြောတော့นะขาขออาขาฉีดาบ่เนาะตะแกโมไม่เอกแท้ได้รู้สิงบลูอตันถั่วละมั้ยขออาขาขาเอกขาเนาะอตันเต็มมากกว่าขออาขาขาเอกขาดังนั้นไม่เอกแท้ได้แต่คํามาအတန်နည်းလေးကွဲသွားတယ်เนาะဒါပေမဲ့အဓိပ္ပာယ်ကအရင်กว่าပါတယ်ခါဆိုတာဗဒဲကောခေါ်တာเนาะခေါ်အာခါခါเอกခါเนาะအဓိပ္ပာယ်ကဗဒဲကောကိုပြောတာဒီဘက်မှာချစ်တော့ကဲတကယ်မို့မိတ်အိမ်မဟုတ်ဘဲနဲ့မိတ်ထိုဖြစ်သွားရင်ဘယ်လိုအတန်ထွက်မလဲခေါ်အာခါခါထိုခါเนาะခေါ်အာခါခါထိုခါခါရဲ့အဓိပ္ပာယ်ကကျုံလည်းပြောလို့ရတယ်เนาะကျွန်ုပ်လို့လည်းပြောလို့ရတယ်ငါလို့လည်းပြောလို့ရတယ်เนาะအဓိပ္ပာယ်3ခုတောင်ထွက်တယ်เนาะခေါ်အာခာခာထိုခာเนาะခာဆိုတာကျွန်ကျွန်ုပ်ဒါမှမဟုတ်ငါလို့တဲ့အဓိပ္ပာယ်ရတယ်เนาะဒီမှာကျွန်တော်တို့အစဉ်လိုက်ဖတ်မယ်ဆိုရင်ဘယ်လိုဖတ်မလဲဟုတ်ကဲ့ကျွန်တော်တို့လက်3ချောင်းထောင်လိုက်လက်5ချောင်းထောင်လိုက်လည်းရတယ်เนาะဒါပေမဲ့3ချောင်းပဲသုံးမယ်ဘယ်လိုဖတ်မလဲขออาขาขาเอกขาขาขาโทค่าอะลูกพับมาเนาะขาขาค่าเอาแก่เนาะขออาขาขาเอกขาขาโทค่าเอาแก่เนาะขาขาค่าอะลูกอเส้นไล่ตัวมาเนาะขาขาค่าเอาแก่เนาะขออาขาขออาขาขาเอกขาขออาขาขาโทค่าเนาะขาขาค่าโอเคอะโลอเส้นไล่ตัวมาเนาะ